アジアにおいせいだよなびのはぁーおねぶらまだおもふえまなじでらじゃまねいさまらこやぺいかさんおおおさいにがえこぺいかれさいにまみやべにめぺいかれおおおえよせかいမျက်လုံးက2လုံးနဲ့အာမရလို့တော့4လုံးတက်တာမင်းတွေ့ရမလားမင်းဆိုတော့ပတ်ဆက်ချင်းသိမ်းလိုက်တာတွေ့တယ်အဲ့ပတ်ဆက်ချင်းငါပေးတယ်ရော့ခွာရော့ညိုကြီးငါဒီနေ့နေမကောင်းလို့ခွာဈေးကလည်းရောင်းမကောင်းအားကြောင့်လို့မင်းရဲ့နေပြန်တို့တွေငါဒီနေ့မပေးနိုင်ဘူးအမမကွာငါ့ကိုလုံးချီပြီးတောင်းပန်နေတာဟေးအောင်လုံးချီပြီးတောင်းပန်လို့တော့ရာချင်းဆိုရင်ဒီဈေးမှာရှိတဲ့ငါပတ်ဆက်တွေဆုံးကုန်မှာပေါ့နေကောင်းလားဒီနေမကောင်းလားလုံးချီတာတွေငါနားမလဲဘူးပေးငါအတူညိုကြီးမင်းငါပြောတာနားမလည်ဘူးလေကွာငါဒီနေ့နေမကောင်းလို့လို့မင်းကငါပြောတယ်ကွာအဲအဲ့တော့မင်းမမင်းရောင်းပြီးတော့ဒါမင်းကြက်ရတဲ့ပတ်စံယူသွားကွာအမမဲငါရဲ့အတိုးငါဈေးရောင်းပြီးယူသွားမှာဟုတ်လားဟုတ်တယ်ချွန်းနဲ့သွင်းနဲ့ရင်းပြီးဒီပတ်စံကိုရှားပြီးငါအတိုးပေးတာရောင်းယူမယ်ငါရောင်းပါပဲနောက်ဆုံးရောင်းပါအေးငါ့ကိုဈေးပေါင်းဒါတစ်ဆက်ဘယ်လောက်လဲတစ်ဆက်500ဒါဘယ်လောက်လဲအဲ့ဒါ1000ဒါဘယ်လောက်လဲအဲ့2000ကွာရပြီโอเคပြီဖြစ်ပါမလားအမလက်လေငါပတ်စံရရင်ပြီးတော့ငါအကုန်လုံးပါကဲလာပြီဟေးဟဲ့လာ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 ဒီခလေးပေါင်းပြီးလေ900ဒီကောင်ဝင်လေးတဲ့1000ဒါလေးတွေကတော့2000ရှိပါတယ်ဒါကိုနေနာကြပါကိုနေနာဘလို့ကြက်လာလဲမမေးပါနဲ့ကိုနေနာအထုံကြီးကြလာတော့ဒီဖုံးဆောင်လာဟုတ်တယ်နော်ရောက်ကိုနေနာကြဟုတ်တယ်နော်ဟုတ်တယ်ဟုတ်ပါတယ်ဒါဆဲကဒါလိုက်နော်ဒါလိုက်နော်ဒါလိုက်နော်ဒါပြနဲ့လာဖို့ပါလားဆိုင်အောင်ဟုတ်ပါတယ်ဒါလေး900ပါခင်ဗျဒါလေး1000ပါခင်ဗျဒါလေး1000ပါခင်ဗျဟဲ့ဒီညနေရပဲဈေးကတော့တက်ရောင်းလေဘာတွေမအောင်မသိဘူးဟာငါရောပစကောငါကဈေးရောက်ယူပါလေ။နေရကြားတဲ့ဝင်းနောင်နေရောက်ပေးမှာမလို့လား။နေဒီတော့နေပေးမှာမလို့လား။ငါ့ကိုဒါမျိုးလာမလုပ်နဲ့။ဟေးလာလို့မဒါ1000ဟေး။ဒါက2000ဟေး။ဒါက900ဟေး။အကုန်တန်ပါလေဟေး။လာပါ။ဒီကြေကြေရှာ။ဟေးအော်မမင်းလည်းအော်ကွာငါတောင်းဝင်တော့ဒါအော်။900နော်။ဒီက1000။ဒီက2000နော်။စင်တန်းမရှိရဟာ။ဘာဘူးလူဘောင်းဝါလား။လူဘောင်းဝါလား။ငါ့ကိုမြန်အစင်တန်းမရှိဘူးလို့ပြောတယ်။လမ်းလေကပန်းသေးရအမလေးရီတော်ပြီးလိုက်ချင်သေးတယ်။ဟဲ့ငါလမ်းလေကပန်းသေးမဟုတ်ဘူးစိုင်နဲ့ကနားနဲ့ရောင်းနေတာ။မဆိုင်နဲ့ကနားနဲ့ရောင်းလာဂုံယုံဝကြောနေထောက်လား။ဒါမလား။လင်းလေအောင်မဖျားနေတယ်ဆိုလို့ငါတော့ပြီးဈေးရောက်ပေးတာ။သူ့ကြီးမှာငါပတ်သက်ရမှာလေ။အဲ့ဈေးရောက်မှာပတ်သက်ရမှာနင်းနားလေလား။နင်အပြောဆိုရင်မဆိုင်နဲ့နော်။မရိုင်းတာမောင်ကွယ်အမှန်တရားဆိုတော့နင်နားလေလား။ဟိုလေလေငါကြောက်နေသိမယ်ငါနဲ့ကင်းအောင်နေငါနဲ့ကင်းအောင်နေ။ငါသားကိုလမ်းမဆန်းနဲ့ညီတို့ထက်ဇာပြေတော့ငါအတော်တော်ပိတ်စားလဲရှင်းလားဆရာရဲ့တော်ပါတော့ဆရာရဲ့ဆရာရဲ့မိမရဲ့တူပြန်ပြင်းနေမိမကြီးကြာနေရပဲဟာငောက်ဆောကားလာဒီတက်တက်ဟာဟွာမင်းမစိမ့်တော့ဘက်ကိုသွားတောင်းဟွာငါဒီဘက်ကတင်းတင်းလာဟေးပေးငါမဆိုင်ပေးနင့်လည်းမယုံဘူးကျွန်တော်ထောက်ကြလိုက်မယ်လေဟွာအိတ်ချမ်းမှာတရှာထက်လာကဲဟွာနင့်လည်းမယုံဘူးအမမမိုင်းနေတာဈေးအောင်တက်တက်ကြွားရောင်းအဲ့ဘက်ကိုလာအောင်ပါနော်မပူနဲ့လာပြီကဲလာလာတဲ့လာပြီကိုတို့ရင်းလာကိုညိုရဲ့အချင်းလေးကကြည့်ပြီးတော့ဟာအချင်းလေးကြည့်တော့လည်းပတ်သက်ချင်းကလည်းပြောင်းဝင်ဖြစ်နေပါလားဖြစ်မှာပေါ့ဘာမှမများပါတည်းရာမများပါဘူးနေညီးတော်နဲ့စိတ်မချမ်းသာလိုက်ဘူးနင်ကောက်ပေးသေးရပတ်သက်နှစ်သောင်းလောက်မရှိဘူးလားအာဒုက္ခပါပဲဟာနေကိုမေးပါအောင်နေကူကျွေးစုံဆက်သက်ဘယ်လောက်တင်းနေအလောကောင်30 30တောင်ကျွေးတင်းနေတာနင်စပြီးတော့ဒီဈေးလေးရင်းတော့ဘယ်လောက်ဖို့ရင်းလိုက်တာနှစ်သောင်းမိုးရင်းပြီးကူ30တောင်ကျွေးတင်းသွားလားအမလေးဂုံယုံဝင်ကြောပေါ့ကောင်းလိုက်တာဒါတော့နေ့ကနိုင်ငံကျော်စာရေးဆရာကြီးလင်းနှောင်းနဲ့ဆက်တော်ပေးပြီးတော့လေနှစ်သောင်းမိုးရင်းပြီးဈေးစာရောင်းရမှာကျွေးသိန်း30တင်သွားသူဆိုတဲ့ဘဝဒသနာခွားပြစ်စာကိုငါလင်းနှောင်းကရေးခါရမယ်ဟောကိုညိုရဈေးရောမကောင်းပါဘူးဆိုနေမှာအော်နေ့ကစိတ်ချမ်းတောင်ဆက်လိုက်တာပါဟာကဲအဲ့တော့နေ့ကပြောမယ်နေ့ကအခွင့်အရေးတစ်ခုပြောမယ်နေ့ယူလိုက်ချင်းရမှာနော်ဟာလေနေ့ကကိုယူလိုက်မလားအဲ့ဒီကျွေးတွေငါအကုန်လုံးဆက်ပေးမယ်အမမမမခေါင်းမကုတ်နဲ့နေ့ကဖျားပေးနေတာမဟုတ်ဘူးငါ့ကိုယူပါလို့ငါအတင်းဖျားပေးနေတာမဟုတ်ဘူးယူခြင်းယူမယူခြင်းနဲ့ယူခြင်းကျွဲတွေကခြင်းမှာနော်မယူတော့ကျွဲတွေကမခြင်းဘူးစဉ်းစားထားမတတ်ပါကြရင်ဒီနေ့တော့တနာလို့ဆော်ပေးလိုက်မယ်နော်အမလေးကိုရမကဲဒီနေ့အစားတော့ရွှေဘုံကိုရောက်ပြီဗျာစစ်ချမ်းကလာနေနော်နောက်ရကြလောက်ဝက်လက်စားတွေအများကြီးဝယ်ပေးဦးမယ်နော်အတကယ်ပေါ်ကိုမိမလေးကိုစင်ပါဗျာကြက်ကြီးချစ်တဲ့ပဲလေခဏလာပါအောင်ကွာချစ်တဲ့ပဲလေခဏလာပါအောင်ဟောငါတရားလို့ဇနီးမောင်လာနေနေကနာရွှေနဲ့ညာပဲကွာစက်တီကိုရှိနေရပဲအလဲငါတို့ပဲတားတော်တယ်အမြင်ကိုအမြင်နိုင်မြင်နိုင်နေငါတို့ပဲမင်းကစွချမယ်တလောက်ခွင့်ပေးမယ်အေုံပြန်ပြီးနားလိုက်ဖုတ်ပြကြအာဆရာအရင်တော့ကွာအမေအောင်နေမကောင်းဖြစ်ရင်ဆရာခွင့်ပေးတာမဟုတ်ဘာလို့ခုပြန်လုပ်နေရလဲကျွန်မပြောင်းကြည့်ရဆရာမပြောင်း
เนี่ยแหละอีน้อไม่ไม่เนี่ยมากองเราไม่เปลี่ยนพี่ตัวกูเปลี่ยนกระโดดลูกงาပြောတာโอ้เสียเนี่ยกองมาจุ๊บเนี่ยตองมาเลยเนี่ยกองมากระโดดมาพออดิษฐ์ไปชื่อมาพอมีบ่าสรแม่ชื่อตรงนี้จ้วยจ้ะบาชื่อตรงนี้จ้วยจ้ะบาอะมีบ่าชื่อตรงจ้วยอ่ะเดี๋ยวมาตะไบไปเปลี่ยนกระโดดเลยมิมิคุณยูมูเปลี่ยนชุบတော့มั้ยตูเปลี่ยนลงไปมีบ่ามั้ยอ่ามีดาบอดิกองเล็บปุ๊ดตาไปเปลี่ยนมาไอ้พวกญาญาญาติถั่วดิโอ้เสียตรงนั้นญาก็ไม่ทอดเสียเฮ้ยญาก็ไม่ทอดล่ะญาก็ไม่ทอดกันย่อနောက်တက်တသိန်းထပ်ပေးမယ်။ကားစီးလုံးငါပြန်လိုက်။အော်နှစ်သိန်းရှိသွားပြီနော်။မင်းကလာလာပေးတာ7000ပဲပေးတာနော်။နှစ်သိန်းရှိသွားပြီနော်။အော်သဘောပေါက်ပြီ။အခုမှသဘောပေါက်သွားဆရာကြီး။ကျွန်တော်ပြန်လိုက်တော့မယ်နော်။ပြန်တော့မယ်ရှက်ကြလိုက်မယ်။ကြလို့လိုက်။နော်ဖုန်းစက်မပြန်လာခဲ့နော်။တလအပြည့်သေးနားလိုက်။စိတ်ကြစရာ။ဖုန်းစက်မပြန်လာခဲ့မယ်နော်။အေးဟိုဘက်ကိုဆက်ပြီးတော့ခွင့်နဲ့များရင်များသွားလိမ့်မယ်ငါတို့ပဲနော်။ကျွန်တော်နေနေသေးတာတိလား။ဟာငါတို့ตอนแล้วจะมาโอ๊ยซ่าดิโอ๊ยไล่จ่อเปลี่ยนตาบีเปลี่ยนตาบีลาลีมาจอกป่านเน่ละละติเน่ละโยอซอชิเดมไอ้ชินอาซอซอไอ้มาอาชิมาลีโหตะชินเล่ไม่จาบูล่ะซอซอไอ้ลุซอซอทาลุซอซอโนจาบาซุดัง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 เกကြာငါကမှဘယ်နဲ့မှမိခလက်ကလေးလည်းမသိဘူးဘလို့လည်းမသိငယ်ငယ်လေးတည်းအချင်းရလေးအဲ့လိုမင်းလေးမအိတ်တတ်ဘူးမိလေးပိတ်လိုက်အောင်မနော်တော့တုံးကြတာငါငါငါတုံးကြတာငါတုံးကြတာငါတုံးကြတာဘုန်းတော်နိုင်ပဲခြိတာနဲ့ပတ်သက်လေးပြန်များလို့ပောက်ပွဲနေတယ်ခင်ဗျာခြိတာနဲ့ပတ်သက်လေးစုံသွားတော့ငါတော့ဒီဓောပေါ်မှာမဟုတ်ဘူးရတော့ငါ့ရဲ့မင်္ဂလာဦးညာမအောင်မြင်လို့ငါဒေါသထွက်နေတာကွာဟာဘလို့ဖြစ်တာလဲဘလို့ဖြစ်လို့လဲဆိုတော့ငမိမလေးငါ့ကိုတိုက်စစ်အာတန်ကစားကွက်နဲ့ကိုင်းလျာနဲ့ကိုဖန်ပြီးပေးလိုက်ဘဲတောင်မန်းနဲ့ဖန်ပြီးပေးလိုက်ညာတောင်မန်းနဲ့ဖန်ပြီးပေးလိုက်နဲ့အမျိုးမျိုးငါ့ကိုကိုဖန်ပြီးပေးနေတော့မင်္ဂလာဦးညာမှာငါကိုမသွင်းနိုင်လို့ငါဒေါသထွက်နေတာကွာအဲ့ဒါမင်းကွာနီးတင်လွယ်လွယ်လေးနောက်ငါပြောပြမလားတကယ်နော်เซซอนองยะยินเนตุอะฉิตะนี้เลฉิตะนี้เลละละติตาไอ้ฉินเนโลบาฉิตะนี้เลเยเซซอนปะนะพะยะซอยมาชิเดไอ้ฉินเมบามาไอ้น้องนี่ลุกลุกมาปิ๊ดอ๋อมะลีอะลึกกว่ามะแน่จะมาลุกปิ๊ดเลยมิ้งมาเลยกูอ่ะตาไอ้ฉินนี่ล่ะโหน่ะมาดิฉินน่ะနေနောနေကြနေရချင်နာမညာတော့ဟာအိမ်မညာတော့မဲမိမအိမ်လိုက်ကြရအောင်လိတ်ကလေးပူတူတူခဇွန်ယွမ်းနဲ့ကျိုးစီရီဝေလို့ဖိတ်အစွမ်းထက်တဲ့လေကောင်ရောပြသွားမလို့ဟမ်မနေ့ဆိုအကျိုးတော့တောင်းရတယ်လေအစောရှိတယ်ပြန်အိမ်မယ်နော်ပါအိမ်ရောမဟုတ်လေဟိုအကျိုးရင်တော့တောင်းလာပြန်လာမအိမ်မယ်လေဟမ်မရအောင်ခုပဲအာဒုရှင်းအဖယုစစ်လေတုံးကောင်စေကိုတုံးစွဲခြင်းအပြင်အမျိုးသားခွန်အားကိုတိုးပွားစေပြီးပန်းတေပန်းညို့ဖြစ်ခြင်းကိုလည်းတတ်တာပြောက်ကင်းစေပါလေဗျဒါအပြင်အညောင်းထိုင်သူများမောပန်းလွယ်သူများအတွက်လည်းသုံးဆွဲရန်တင့်တော်သောစေကောင်းတက်လက်ဖြစ်ပါတယ်မှတ်ထားနော်အမျိုးသားတိုင်းဆောင်လိတ်သုံးကောင်